မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်းပီအန်ရဲ့ဒီကနေ့ဩဂတ်လ4ရက်နေ့အတန်လွင့်အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေတဲကသတင်းတွေတိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိလိုင်းတူ 16 မီတာ 19.3 မီဂါဟတ်စ်မှာဖမ်းယူနားထောင်နိုင်ပါတယ်။ကျွန်မအာမီပါ။ဒီနေ့မှကြားကြရမယ့်သတင်းတွေကတော့တနင်္လာရီတိုင်းရေးဖြူမှာစစ်ကောင်စီကဖမ်းဆီးသွားတဲ့ရွာသား3ယောက်ကိုသေဆုံးလျက်နဲ့ပြန်တွေ့ခဲ့ရပါတယ်။ရခိုင်ပြည်နယ်ပုံနာကျွန်းမှာညမထွက်ရအမိန့်ထုတ်ပြန်ထားပါတယ်။သတင်းလွှာတွေထဲမှာတော့ပလောဝ14ပေါ်မှာပြစ်ဒတ်ခံလိုက်ရတဲ့ចောင်းသား၄တွေဟာ PDF တွေရဲ့လက်ချက်ကြောင့်လို့စစ်ကောင်စီကပြောတာဘလောက်ထိမှန်ပါသလဲ။စစ်ဦးစီးချုပ်အပါဝင်တပ်ဖြတ်ခံလိုက်ရပေမဲ့ CDF ဇူထန်းအဖွဲ့အနေနဲ့တော်လန်ရေးကိုအရှိန်မြင့်ပြီးဆက်လုသွားမယ်လို့ပြောလိုက်တဲ့အကြောင်းနဲ့ရှမ်းပြည်တိုးတက်ရေးပါတီရကိုယ်စားလှယ်တွေနေပြည်တော်ကိုရောက်နေတဲ့အချိန်ရှမ်းပြည်နယ်တောင်ပိုင်းမှာစစ်ရေးတင်းမာမှုတွေဘာလို့ရော့ကျသွားတာလဲဆိုတာတွေကိုတင်ဆက်ပေးထားပါတယ်ရှင်။သတင်းတွေကိုတော့ကျွန်မနဲ့အတူဆိုင်းမုန်းကနေတင်ဆက်ပေးသွားမှာပါ။တနင်္လာရီတိုင်းဒေသကြီးရေဖြူမြို့နယ်ပလောစွန်းကျေးရွာမှာစစ်ကောင်စီတပ်ကဖမ်းဆီးသွားတဲ့ဒေသခံ3ဦးကိုတေဆုံးလက်ပြန်လည်တွေ့ရှိခဲ့တယ်လို့ဒေသခံတွေကတာဝန်တိုင်းကိုပြောပါတယ်။ပြီးခဲ့တဲ့ဇူလိုင်လ31ရက်နေ့မှာစစ်ကောင်စီတပ်ကပကောစွန်းကျေးရွာတွင်ဝင်ရောက်လာပြီးတဲ့နောက်ကျေးရွာသားတွေဖြစ်တဲ့ဦးစောရှိ၊ဦးမောင်ကြည်၊ဦးအေးပါကိုစော့သားနဲ့ကိုထိန်ဝင်းတို့ကိုဖမ်းဆီးသွားခဲ့တာပါစစ်ကောင်စီတပ်ဖမ်းဆီးသွားတဲ့ဒေသခံ၅ဦးထဲကဦးစောရှိကိုစော့သားနဲ့ကိုထိန်ဝင်းတို့ရဲ့အလောင်းတွေကိုဩဂုတ်လ၂ရက်နေ့ညနေပိုင်းမှာကျေးရွာရှေးမြောက်ဘက်ရာဘာချန်ထဲမှာပြန်လည်တွေ့ရှိခဲ့တာဖြစ်ပါတယ်တေဆုံးလက်ပြန်လည်တွေ့ရှိခဲ့တဲ့ဒေသခံ၃ဦးကိုစစ်ကောင်စီတပ်ကဖမ်းဆီးတပ်ဖြတ်ခဲ့ပြီးအလောင်းကိုမြေမြုပ်ထားပြီးတော့အလောင်းမြေပုံပေါ်မှာလည်းမြင်းရှို့ပြီးခြေရလက်ရဖျောက်ထားတယ်လို့ဒေသခံတွေကပြောပါတယ်ရခိုင်ပြည်နယ်ပုံနာကျွန်းမြို့မှာည9နာရီကနေမနက်9နာရီအတွင်းညမထွက်ရဆိုပြီးတော့အမိန့်ထုတ်ပြန်ထားပြီလို့ဒေသခံတွေကပြောပါတယ်။ဒီအမိန့်ကိုမနေညာကရက်ွက်ထဲမှာသက်ဆိုင်ရာကလိုက်လံကြေညာခဲ့ပြီးတော့ဘာကြောင့်ထုတ်ပြန်ရသလဲဆိုတာကိုတော့မသိရဘူးလို့ဒေသခံအမျိုးသမီးတယောက်ကနရင်ဂျရာသတင်းဌာနကိုပြောပါတယ်။ဇူလိုင်လ18ရက်နေ့မှာပုံနာကျွန်းမြို့နယ်မှာအုတ်ချုပ်ရည်မှုကိုရခိုင်တပ်တော် AA ကဖမ်းဆီးသွားပြီးနောက်စစ်တပ်ကမြို့ပေါ်ရက်ွက်တွေကဒေသခံအများအပြားကိုဝန်ရောက်ဖမ်းဆီးစစ်ဆေးခဲ့ပါတယ်။အခုလိုမျိုးညမထွက်ရအမိန့်ထုတ်ပြန်လိုက်တာကြောင့်ဒေသခံတွေဈေးသည်တွေနဲ့ကုန်စီပို့ဆောင်တဲ့ကားသမားတွေအတွက်အခက်အခဲအကျက်တဲတွေရှိလာတယ်လို့ပုံနာကျွန်းမြို့မကဈေးသည်တယောက်ကပြောပါတယ်။ကချင်ပြည်နယ်မိုးကောင်းမြို့ဈေးကုန်းရက်ွက်အုပ်ချုပ်ရေးမှူးရဲ့တမင်းဖြစ်သူကိုအမည်မသိလက်နက်ကင်ထားသူနှိုးကဩဂုတ်လ3ရက်နေ့မနေ့ပိုင်းကလာရောက်ပြစ်ခတ်သွားတယ်လို့ဒေသခံတွေစီကသိရပါတယ်ပြစ်ခတ်ခံရသူကဈေးကုန်းရက်ွက်မှာရှိတဲ့အေဘရမိုးဆန်ဆိုင်ပိုင်ရှင်မဆန်တာလွင်ဆိုလိုဖြစ်ပြီးသူ့အိမ်ရှေ့မှာဆွန်းလောင်းနေစဉ်အတွင်းမှာလာရောက်ပြစ်ခတ်ထားတာဖြစ်တယ်လို့သိရပါတယ်ပြစ်ခတ်ခံရတဲ့နောက်စစ်ကောင်စီတပ်ဖွဲ့တွေကဈေးကုန်းရက်ွက်ထဲကိုစစ်ဆေးမှုပြုလုပ်ခဲ့တယ်လို့လည်းဒေသခံတွေကပြောပါတယ်စစ်ကောင်စီကနယ်မြေစုမှုရေးအတွက်အင်အားသုံးထိုးစစ်ဆင်လာတာကြောင့်ကရင်ပြည်နယ်မြဝတီဝေါ်လီကားလန်တလျှောက်မှာနှစ်ဖက်တိုက်ပွဲတွေပိုပြီးတော့ပြင်းထန်လာတယ်လို့ကော့ပရာစစ်ကြောင်းပြန်ကြားရေးတာဝန်ခံကတန်လွင်တိုင်းကိုပြောပါရယ်မြဝတီဝေါ်လီကားလန်တလျှောက်ကိုပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ကစပြီးစစ်ကောင်စီတပ်ကနယ်မြေထိန်းချုပ်စုမှုနိုင်ရေးအတွက်တပ်အင်အားအလုံးရင်းနဲ့ကျူးကျော်ဝင်ရောက်လာတာကြောင့်နှစ်ဖက်ထိတွေ့တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာပါလက်ရှိမှာတော့ KNU တပ်မဟာ6ထိန်းချုပ်နယ်မြေဒေသဖြစ်တဲ့မြောက်ရီဝေါ်လီကားလမ်းမပေါ်ကသုံးထပ်ကွေ့နေရာနဲ့ဝေါ်လီမြို့အနီးဥဂရစ်ထရွှေအင်းမြိုင်ကျေးရွာတွေဘက်မှာစစ်ကောင်စီရဲ့တပ်မလေးလေးလက်အောက်ခံတပ်တွေကဥဆောင်ပြီးစစ်ရေးဝင်ရောက်လှုပ်ရှားမှုတွေပိုပြီးတော့လှုပ်ဆောင်နေပါတယ်ဩဂတ်စ်လ၂ရက်နေ့မှာလည်းမြောက်ရီဝေါ်လီကားလမ်းမရဲ့သုံးထပ်ကွေ့နေရာနဲ့ဆက်ဆက်တဲ့နေရာတွေမှာနှစ်ဖက်တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်ကလေရင်နဲ့လာရောက်ပုံကျဲတိုက်ခိုက်ခဲ့ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ဥစ
ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ပလောဝဒေသမှာចောင်းသားတွေပါလာတဲ့ဆက်လေကိုစစ်ကောင်စီတပ်ကလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့ចောင်းသား၂ယောက်သေဆုံးသွားခဲ့ပါတယ်။ဒါပေမဲ့စစ်ကောင်စီရဲ့သတင်းစာတွေမှာတော့ចောင်းသားဆက်လေပစ်ခတ်ခံရမှုကိုဒေသခံကာကွယ်ရေးတပ်ဖွဲ့ PDF တွေကလုတ်တလို့မျိုးဆွဆွဲဖော်ပြထားပါတယ်။အသေးစိတ်ကိုတော့နရင်ဂျရာသတင်းဌာနကအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်ရှင်။ဩဂတ်လ၂ရက်နေ့မွန်လေးတနာရီလောက်ကပလောဝမြို့နယ်နမဒာကြီးရွာရှိရှောင်းအတွင်းမှာကျောင်းသားတွေလိုက်ပါလာတဲ့ဆက်လေကိုစစ်တပ်ကပြစ်ခတ်ခဲ့တယ်လို့မြေမြင့်ဒေသခံတူကဖြစ်စဉ်ကိုပြောပြပါရယ်။ရီမဝါကနေပြီးတုံမဝါကိုအလေတန်းကျောင်းသားရှိတီလာပြီးရီမဝါကနေပြီးတုံမဝါကိုအလေတန်းကျောင်းသားလေးတွေသွားပြီးဆက်လေနဲ့အမြင်နဲ့အကျိုးအဖို့ကျောင်းတက်တဲ့ဆက်လေကိုတနာရီ45မိနစ်လောက်မှာနမဒာကမ်းဘက်ကနေတုံမဝါအထက်ကိုလှမ်းပစ်တာပါ။အလေရန်ကျောင်းသား2ဦးသေဆုံးပြီးရင်အလေရန်ကျောင်းသား2ဦးနဲ့ပညာရေးဝန်ထမ်း2ဦးဒဏ်ရာရကြပါတယ်။ကျောင်းသား2ဦးဒဏ်ရာရှိကြပါတယ်။အဲ့ဒီပြစ်ခတ်မှုမှာ17နှစ်အရွယ်ပြင်စမာတန်းခူမင်းကျောင်းသား2ဦးသေဆုံးခဲ့ပြီးကျောင်းသား2ဦးအပါအဝင်ကျောင်းအထွေထွေဝန်ထမ်း2ဦးလည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒါပေမဲ့ဒီကနေ့စစ်တပ်ပိုင်းသတင်းစာတွေမှာအဲ့ဒီပြစ်ခတ်မှုဟာ PDF အဖွဲ့ရဲ့လုပ်ရက်ဖြစ်တယ်လို့ရေးသားဖော်ပြထားတာကိုတွေ့ရပါတယ်။တုံးမဝကြီးဝအခြေခံပညာအထက်တန်းကျောင်းခွဲကအထွေထွေဝန်ထမ်းဥပဒေ50နှစ်မောင်းနေလာခဲ့တဲ့ဆက်လေးမှာရီမဝကြီးဝကကျောင်းသားကျောင်းသူခေါင်းနှုတ်ကိုတင်ဆောင်လာစဉ်မှာရီမဝကြီးဝဝမရောက်ခင်နှစ်ဖာလုံးလောက်အယောက်မှာကလဒန်မြေရဲ့ညာဘက်မြေကမ်းပေါ်ကအကျန်းဖက်သမားတွေကလက်နဲ့ငယ်တွေနဲ့ပြစ်ခတ်ခဲ့တာကြောင့်ပြစ်စမာတန်းကျောင်းသားတွေဖြစ်ကြတဲ့မောင်နေမင်းထွန်း17နှစ်နဲ့မောက်တန်းမြင့်17နှစ်တို့ဟာနောက်ကျောမှကြီးထိမဲ့တရားရရှိကတည်ဆောင်းခဲ့တာဖြစ်ကြောင်းဖော်ပြထားပါတယ်အခုလိုစစ်ကောင်စီရဲ့ရေးသားဖော်ပြမှုအပေါ်ရခိုင်ဝါရဲ့နိုင်ငံရေးသမားဟောင်းဦးဖေတန်းကအခုလိုပြောပါရစ်အတိဆုံးကတော့ဒေသခံပြည်သူကြီးအတိဆုံးလားဤကဒီဒီမလို့ရှာမှုတရားပလောမှာရန်လောက်မင်းငုံမှာတည်ဤကတည်းကဒီစစ်ကောင်စီရဲ့နည်းနဲ့အပိုင်ကုန်းကကလို့ဟောကိုအတောင်းဝမခါဒီမောဆွေးရှာရေးတို့ဒီဘဝမခါဆိုတော့ကကျော်လလတဲ့စုံစမ်းစိတ်ဆေးကွန်ရှင်တာဖွေးပြီးနာအစင်ဝဖို့လုပ်ပြီးဖို့လို့ဟောပြတ်တင်းနဲ့ပြင်ချင်တော့အကောင်စဖိတ်ပါတယ်ဩဂတ်လ၂ရက်နေ့ကပလောဝမြို့နယ်နမ္ဒာရှောင်းအတွင်းတထေကုန်းကြီးရွာအနားမှာရခိုင်တပ်တော် AA နဲ့မြန်မာစစ်တပ်တို့အကြမ်းတိုက်ပွဲဖြစ်ပွားခဲ့ကြပြီးတချိန်လေးမှာပဲတိုက်ပွဲဖြစ်ပွားတဲ့နေရာမှာမဟုတ်ဘဲအခုလိုကျောင်းသားတွေပြစ်ခတ်ခံခဲ့ရတာဖြစ်ပါတယ်အဲ့ဒီပြစ်ခတ်ခံရမှုမှာဆက်လေကိုနမ္ဒာကြီးရွာ CD ကုန်းမှာစခန်းရှာတက်ဆွေးနေရယူထားတဲ့မြန်မာစစ်တပ်ကနေရည်ရွယ်ချက်ရှိရှိစစ်တပ်နဲ့ပြစ်ခတ်ခဲ့တာဖြစ်တယ်လို့ရခိုင်အမျိုးသားအဖွဲ့ချုပ်ရခိုင်တပ်တော် ULAA ကလည်းမနေ့ကထုတ်ပြန်ကြေညာထားပါတယ်ချင်းဒေသခံကာကွယ်ရေးတပ်ဖွဲ့ CDF စုထောင်းရဲ့စစ်ဦးစီးချုပ်နဲ့ရဲဘော်၂ယောက်ကိုစစ်ကောင်စီတပ်ဖွဲ့ကဖမ်းဆီးသွားပြီးဇူလိုင်လ28ရက်နေ့ကချင်းမကွေးနယ်ဆက်ရမ်ဇီရွာမှာမီးရှို့တပ်ဖြတ်ခဲ့ကြတယ်လို့ CDF စုထောင်းအဖွဲ့ကဩဂတ်လ3ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်စစ်ဦးစီးချုပ်သေဆုံးသွားပေမဲ့တော်လှန်ရေးလုပ်ငန်းတွေကိုပို့ပြီးတော့လှုပ်ဆောင်သွားမယ်လို့ CDF စုထောင်းအဖွဲ့ကပြောပါတယ်အသေးစိတ်ကိုတော့ကိုရောဘတ်ကစုစည်းထားပါတယ်ရှင်ချင်းမကွေးနယ်ဆက်မတူပြည်မြို့နယ်ဇိုးတူနေပြီရမ်စီကြီးရော်ဘက်မှာပြီးခဲ့တဲ့ဇူလိုင်18ရက်နေ့ကစစ်ကောင်စီတပ်ဖွဲ့တွေဂံကောမြို့နယ်ဘက်ကနေစစ်ကြောင်းထိုးလာတာကြောင့်ကြီးရော်မှာကြံနေသေးတဲ့ရွာသားတွေခေါ်ထုတ်ဖို့အသွာမှာစစ်ကောင်စီတပ်ဖွဲ့ကသူတို့၃ဦးကိုဖမ်းဆီးခဲ့တာလို့ CDF ဇိုးတူ Supreme Council ကတာဝန်ရှိသူတို့ကပြောပါတယ်22မှာစစ်တပ်ကဝင်လာတော့ရွာသားတွေတော်တော်များများကပုံထားသေးတယ်နော်မပုံသေးတဲ့နော်မထွက်ပြေးသေးတဲ့ရွာမှာရှိတဲ့လူတွေဟောဘယ်လိုရှိတလဲဆိုတာသူတို့တစ်ချက်သွားကြည့်တာစစ်တပ်ကတော်လန်းနဲ့သွားခြုံခုထားတယ်အဲ့မှာသူတို့ကြောင့်အဖမ်းခံတော့တာဖြစ်တယ်စစ်ကောင်စီတပ်ကသူတို့သုံးဦးကိုဇူလိုင်လ22ရက်နေ့မှာဖမ်းဆီးပြီးနောက်ချက်ချင်းမတက်ပဲငင်းပန်းနှိပ်စက်ပြီးဇူလိုင်28ရက်နေ့ကျမှရမ်စီကြီးရွာအစွန်ဖက်မှာတပ်ဖြတ်ပြီးမီးရှို့ခဲ့ကြတာလို့သူကဆိုပါတယ်ဖမ်းဆီးတပ်ဖြတ်ခံရသူတွေကတော့ CDF ဇုံတုံတပ်ဖွဲ့ကစစ်ဦးစီးချုပ်ပေါ်ထကျဲရဲဘော်ပေါ်ထန်ချင်းမန်နဲ့ကြီးရွာပြည်သူအုပ်ချုပ်ရေးအဖွဲ့ဝင်ပေါ်အောင်မင်းထကူဖြစ်ကြပါတယ်မီးရှို့ခံထားရတဲ့နေရာမှာ CDF ဇုံတုံစစ်ဦးစီးချုပ်ရဲ့အုပ်ချုပ်နဲ့တမြောင်အပြင်အစိစိတ်အမောမောကွဲထားတဲ့ဦးကောင်းခွန်ကိုလည်းတွေ့ရှိခဲ့ကြပြီးခရီးရန်ထုံနှန်းစင်လာရတကြူခဲ့ကြတယ်လို့ဆိုပါတယ်စစ်ကောင်စီတပ်ဖွဲ့အနေနဲ့တိုက်ပွဲအတွင်းဖမ်းဆီးထားတဲ့စစ်တုံးပန်းတွေကိုနိုင်ငံတကာစံနှုန်းတွေနဲ့အညီပြုတ်မှုဆက်ဆံခြင်းမရှိဘဲရရက်ဆက်ဆက်တပ်ဖြတ်တဲ့ပေါ်အပြင်းထန်ကန့်ကွက်ရှုတ်ချတယ်လို့ခုလိုတော်လိုင်းကောင်းဆောင်တဦးတတ်ခံရပြီမဲ့ CDF ဇုံတုံအနေနဲ့ယခုထက်ပိုပြီးဆက်လက်တော်လှန်မယ်လို့ CDF ဇုံတုံ Supreme Council ကတာဝန်ရှိသူက
ခုလိုပြောပါတယ်ဟိုမှာစစ်တပ်ကဘာဥပဒေမှလိုက်မနာတော့လေဟိုအဲ့ဒါဒီလိုမျိုးကတကယ်ဖမ်းသွားလို့ရှိရင်စစ်တပ်အနေနဲ့သူတို့ကအာဘယ်လဲနိုင်ငံတကာဆန့်ကျင်ဆိုင်ရာဆက်ဆိုင်လို့ရှိရင်ဒါကကောင်းတာပေါ့နော်အဲ့လိုဟာမျိုးမဟုတ်ဘူးလူစိတ်ပြောက်ပြီးတော့ဒီလိုမျိုးလုပ်တာကျွန်တော်တို့အရင်စိတ်ချခိုက်တာပေါ့နော်စိတ်မကောင်းဖြစ်တာပေါ့ကျွန်တော်တို့အကူအထားရတဲ့ခေါင်းဆောင်တွေရောက်ကြဆုံးလာတော့အကုန်လုံးတော့ဝမ်းနေတာပေါ့ဒါပေမဲ့အဲ့ဒါကြောင့်တော်ဆိုင်ရင်အရောက်သွားမယ်ဆိုတာတော့ကျွန်တော်တို့မမြင်ဘူးပေါ့နော်ကျွန်တော်တို့စိတ်တပူပင်းထားလာဖို့ပဲရှိတယ်နော်ချင်းမျိုးနယ်စုတစ်ခုဖြစ်တဲ့ဇုံတုံမျိုးနယ်စုတွေနဲ့စုဖွဲ့ထားတဲ့ CDF ဇုံတုံတပ်ဖွဲ့ဟာချင်းလက်နက်ကိုင်တပ်ပေါင်းစု Chinland Joint Defense Committee CJDC အဖွဲ့ဝင်ဖြစ်ပြီးမတူပီမျိုးနယ်ဇုံတုံဧရိယာမှာအဓိကလှုပ်ရှားနေကြတာဖြစ်ပါတယ်စစ်ကောင်စီတပ်ဖွဲ့ဟာအဲ့ဒီဒီတာကိုနေမီရှင်းလင်းရေးဝင်ရောက်လာတဲ့အချိန်မှာရမ်စီကြီးရွာသားအယောက်30ခန့်ကိုလည်းဖမ်းဆီးထားခဲ့ပေမဲ့ဩဂုတ်လဆန်းပိုင်းကပြန်လွှတ်ပေးခဲ့တယ်လို့သိရပါတယ်ယခုလက်ရှိမှာတော့အဲ့ဒီစစ်ကြောင်းဟာဂန်ကောမျိုးနယ်ဘက်ကိုပြန်လှည့်သွားပြီလို့သိရပေမဲ့ရမ်စီအန်တာကြီးရွာပါဝင်ကြီးရွာပေါင်း9ရွာခန့်ကဒေသခံပြည်သူတထောင်ကျော်တို့ဟာရွာထဲကိုမဝင်ရဲကြသေးပဲတောထဲကိုပုန်းရှောင်နေကြရစေလို့သိရပါတယ်ခင်ဗျာစစ်ရေးတင်းမာနေတဲ့မိုင်းရှူမြို့နယ်တဲကစစ်ကြောင်းတွေကိုကုကဲဖို့အတွက်စစ်ကောင်စီကရှမ်းပြည်အခြေဆိုင်တိုင်းမူ3ရောက်ကိုဆေလွတ်ညွန်ကြားခဲ့ပြီးတဲ့နောက်တပတ်ခန့်အကြာမှာ SSPP ကိုစလဲအဖွဲ့ကစစ်ကောင်စီနဲ့တွေ့ဆုံဆွေးနွေးဖို့နေပြည်တော်ကိုရောက်ရှိနေပါတယ် SSPP နဲ့စစ်ကောင်စီတို့ရဲ့စစ်ရေးတင်းမာမှုအခြေအနေနဲ့လက်ရှိတွေ့ဆုံဆွေးနွေးရေးခီးစဉ်အကြောင်းကိုတော့ရှမ်းတန်တော်စင်ဝိုင်းတော်သူနန်းနောင်နောက်ကစူးစီးတင်ဆက်ပေးထားပါတယ်ရှင်အာနာသိန်းစစ်ကောင်စီဟာရှမ်းပြည်တောင်ပိုင်းမိုင်းရှူးမြို့နယ်အတွင်းအခြေချလှုပ်ရှားနေတဲ့ SSPP SSA တပ်စခန်းကိုစုခွာဖို့အမိန်ပေးညွှန်ကြားမှုကို SSPP ငင်းပယ်ပြောဆိုရာကနေစစ်စင်ရေးတင်းမာလာတဲ့နှစ်ဖက်တပ်ဖွဲ့ကြားကစစ်စင်ရေးအခြေအနေဟာလက်ရှိမှာတော့ဖြေလျှော့လာပါတယ်ရှမ်းပြည်အခြေဆိုင်စစ်ကောင်စီတိုင်းမူ3ဦးကိုယ်တိုင်စစ်ကြောင်းကိုကုတ်ကဲဦးစီးဖို့အတွက်အမိန်ပေးညွန်ကြားရတဲ့အသည့်စစ်ကောင်စီဘက်ကစစ်အင်အားဖြည့်တင်းမှုတွေပြုလုပ်ခဲ့ပေမဲ့လည်း SSPP ကတပ်စခန်းနေရာမဆုပ်ပေးနိုင်တဲ့အကြောင်းစစ်ကောင်စီကိုအကြောင်းပြန်ခဲ့ပါတယ်အဲ့ဒီနောက်မှာတော့လေရင်နဲ့ကင်းလက်ပတ်တဲ့အသည့်စစ်စင်ရေးတင်းမာလာပြီးတော့တိုက်ပွဲကြားပြည်သူတွေတုတ်ခိုက်ရောက်လာမှာကိုမလိုလားတဲ့အတွက်တိုက်ပွဲကိုတတ်နိုင်သမျှရှောင်ရှားပြီးစစ်ကောင်စီနဲ့ဆွေးနွေးညှိနှိုင်းရန်အတွက် SSPP ကိုစလဲတွေကနေပြည်တော်ကိုရောက်ရှိနေပါတယ်။နေပြည်တော်ရောက်ရှိနေတဲ့ SSPP ကိုစလဲအဖွဲ့ဝင်တွေဟာစစ်ကောင်စီနဲ့တွေ့ဆုံဆွေးနွေးဖို့အတွက်ဘာကြောင့်ဆုံးဖြတ်ခဲ့ရတယ်လဲဆိုတဲ့အကြောင်းကို SSPP ပြောရေးဆိုခွင့်ရှိသူပိုမူဖုံးဟန်ကရှမ်းစကားနဲ့အခုလိုပြောဆိုထားပါတယ်။ကျွန်တော်တို့ကပြည်သူတွေရဲ့အခက်ခဲနဲ့ထိခိုက်နေတာမှုကိုရှေ့ရှုပြီးတိုက်ပွဲကိုတတ်နိုင်သမျှရှောင်တယ်။ဒါကြောင့်ဆွေးနွေးညှိနှိုင်းမှုကိုလက်ခံခဲ့တာပေါ့။နောက်ပြီးတော့ win-win solution ဖြစ်တဲ့ဆွေးနွေးညှိနှိုင်းမှုကိုပဲမျှော်လင့်နေတာပါ။ဒီလိုဖြစ်မှပဲဆွေးနွေးညှိနှိုင်းခြင်းပြည်သားမှလို့ယုံကြည်တယ်။ဆွေးနွေးမယ်ဖြစ်စဉ်နဲ့အသေးစိတ်ချက်လက်တွေတော့နောက်မှထုတ်ပြန်ပေးပါမယ်။SSPP ကိုစလဲတွင်နေပြီးတော့တွားပြီးတဲ့နောက်မှာတော့မိုင်းရှူးမြို့နယ်အတွင်းကစစ်ကောင်စီနဲ့ SSPP တို့ရဲ့စစ်စင်ရေးတင်းမာမှုတွေလည်းဖြေလျှော့ခဲ့ပါတယ်။နောက်ဆက်ကနဲ့ငင်းချင်းရေးဆွေးနွေးဖို့အတွက်အကြောင်းပြန်ထားပေမဲ့ပြီးခဲ့တဲ့လပိုင်းအထိ၎င်းတို့ရဲ့ဌာနချုပ်နဲ့အနီးတဝိုက်တွေမှာစစ်ကောင်စီတပ်နဲ့စစ်စင်ရေးတင်းမာမှုတွေဖြစ်ပွားတဲ့အတွက်တွေ့ဆုံနိုင်ခြင်းမရှိရာကနေလက်ရှိမှာတော့စစ်ရေးအတွက်ဆွေးနွေးအဖြေရှာဖို့နေပြည်တော်ကိုရောက်ရှိနေတာဖြစ်ပါတယ်။နေပြည်တော်ဆွေးနွေးပွဲတက်ရောက်တဲ့ SSPP ကိုစလဲအဖွဲ့ကိုဒုတိယဥက္ကဋ္ဌတက်ကျောက်ခတဲ့ဦးဆောင်ခြင်းဖြစ်ပြီးတော့အမျိုးသားစီလုံးညီညွတ်ရေးနဲ့ငိန်ချင်းရေးဖော်ဆောင်မှုညှိနှိုင်းရေးကော်မတီအဖွဲ့ဝင်နဲ့တာဝန်ရှိသူတွေကလက်ခံကြိုဆိုခဲ့တဲ့အကြောင်းလဲသတင်းတရပါတယ်။ယခုနှစ်မေလ20ရက်နေ့မှာလဲရှမ်းလက်နက်ကင်တပ်ဖွဲ့ဖြစ်တဲ့ RCSS တပ်ဖွဲ့လဲစစ်ကောင်စီဥက္ကဋ္ဌပို့ချုပ်မှုကြီးမင်းအွန်လိုင်းနဲ့တွေ့ဆုံခဲ့ပြီးတော့စစ်ရင်နဲ့စီးပွားရေးအကြောင်းဆွေးနွေးခဲ့ပါတယ်။လက်ရှိအချိန်ထိ RCSSMNSP, KNU, KNLA, PC, UWSA, NDAA, ALP, PNLO, DKPA စတဲ့တိုင်းရင်းသားလက်နက်ကင်တပ်ဖွဲ့တွေကနာဆာကနဲ့ငင်းချင်းရေးဆွေးနွေးမှုတွေလှုပ်ဆောင်ထားပြီးဖြစ်ပါတယ်။အခုချိန်ထိမှာတော့နေပြည်တော်တွေ့ဆုံဆွေးနွေးပွဲနဲ့ပတ်သက်လို့သတင်းမရသေးပါဘူးရှင်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။